စီးပွားရေးအရသာတွေ့သွားတဲ့စစ်တပ်မကြမီယာနိုင်ငံတကာသတင်းတွေမှာ Justice for Myanmar ရဲ့ထုတ်ပြန်ချက်တွေကိုကိုးကားပြီးထိုင်းနိုင်ငံမှာဖမ်းဆီးခံခဲ့ရတဲ့မြန်မာနိုင်ငံသားထွန်းမင်းလက်နဲ့ပတ်သက်တဲ့သတင်းတွေကိုဖော်ပြလာပါတယ်ထွန်းမင်းလက်ကိုထိုင်းရဲ့တပ်ဖွဲ့က2022ခုနှစ်စက်တင်ဘာလ18ရက်နေ့ကဘန်ကောက်မှာဖမ်းဆီးခဲ့ပြီးငွေကြေးခဝါချမှုမူရည်စေဝါရောင်းဝယ်မှုနယ်စပ်ဖြတ်ကျော်ယာစုမှုတွေနဲ့တရားစွဲဆိုထားတာဖြစ်ပါတယ်သူ့ကိုဖမ်းဆီးစဉ်ကသူဟာမြမစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့သားဖြစ်သူနဲ့ယင်းနီးသူလက်နက်ပွဲသားတူဖြစ်တည်င်းများထွက်ခဲ့ပါသေးတယ်ဒါပေမဲ့မကြမီကတော့ထွန်းမင်းလက်ကိုဖမ်းဆီးရမှာအမေရိကန်ဒေါ်လာ90ဘူးခန့်ရှိတဲ့ပစ္စည်းများသိမ်းဆည်းရမိတဲ့အပြင်မြမစစ်တပ်ကောင်းဆောင်မင်းအောင်လှိုင်ရဲ့သားပိုင်နဲ့ဗန်ကောက်မြို့ကကွန်ဒိုမီနီယံတစ်လုံးရဲ့စာချုပ်နဲ့မင်းအောင်လှိုင်ရဲ့သမီးနမည်နဲ့ထိုင်းဘဏ်တစ်ခုမှာဗန်စာအုပ်တွေကိုတွေ့ရှိခဲ့တယ်လို့သတင်းများအရသိရှိရပါတယ်။မင်းအောင်လှိုင်သားပိုင်ဇိန်ကန်ကွန်ဒိုရဲ့တန်ဖိုးဟာအမေရိကန်ဒေါ်လာ1,000,000တန်ဖိုးရှိတယ်ဆိုပဲ။မူရစေဝါရောင်းဝယ်သူငွေကြေးခဝါချသူယာဇဝတ်ကောင်နဲ့အာနာသိမင်းအောင်လှိုင်တို့ရဲ့သားသမီးတွေဘယ်လိုပဲပုံပတ်သက်ဆက်နွယ်မှုတွေရှိနေလဲဆိုတာကတော့သိစင်းစားစရာမလိုဘူးထင်ပါတယ်။မြန်မာနိုင်ငံစီးပွားရေးနယ်ပယ်အားလုံးမှာမြန်မာစစ်တပ်ကခေအဆက်ဆက်ခြေကုပ်ယူထားခဲ့ပါတယ်စစ်တပ်ကိုစီးပွားရေးမှာအရသာတွေ့အောင်ရက်စားတို့တို့ပေးခဲ့သူကဝန်ကြီးချုပ်ဦးနုပါအာဏာသိမ်းမှဆိုလို့ဆိုပြီး1958ခုနှစ်စက်တင်ဘာလ26ရက်နေ့မှာအာဏာထိုးအပ်ခဲ့လို့လွတ်လပ်ရေးရပြီးမြမသမိုင်းမှာပထမဆုံးအာဏာသိမ်းမှုကြီးဖြစ်ပေါ်ခဲ့ပါတယ်ဘူနေဝင်းကအာဏာသိမ်းမိကွန်းချွေရမှာဖာစာပါလာနှစ်ချမ်းကွဲလို့ပြည်တွင်းစစ်မရက်လို့စသဖြင့်ကဲတင်ရှင်ကြီးလုပ်ပါတယ်အာနာထိန်နေဆိုကအိမ်ဆောင်အစိုးရဖွဲ့ပြီးတော့တိုင်းပြည်ကိုအုပ်ချုပ်ပါတယ်။ဘူနေဝင်းအိမ်ဆောင်အစိုးရမှာဘူမောင်မောင်ကဖြေရဲရေးမှာတကူထွားပြီးဘူအောင်ကြီးကစီးပွားရေးမှာတကူထွားပါတယ်။1952ခုနှစ်ကစတင်ဖွဲ့စည်းခဲ့တဲ့တပ်မတော်ထောက်ပံ့ရေးအဖွဲ့ DSI ဟာအိမ်ဆောင်အစိုးရလက်ထက်မှာ BEDC အမည်နဲ့စီးပွားရေးနယ်ပယ်အားလုံးမှာပါလီယံငပိချက်ဖြစ်လာပါတယ်။ဒွင်းကုန်ထုတ်ကုန်လုပ်ငန်းတွေကို DSI နဲ့ BEDC တို့ကအကင်တွေပါတယ်။အကောက်ခွန်အမျက်ခွန်မပေးရတဲ့အတွက်အမျက်ကြီးခဲ့ပါတယ်စစ်တပ်ဟာရန်ကုန်မှာဟီနိုကာ24စီးဝယ်ပြီးခရီးတွေပြေးဆွဲပါတယ်စာပေလောကထဲဝင်ပြီးမြဝတီမဂ္ဂဇင်းထုတ်ကဝါဒဖြန့်ပါတယ်အင်းဝဘန်ကိုတီထောင်ပါတယ်ပင်လယ်ကူးသင်္ဘောပြေးဆွဲဖို့ကျေငါးဝင်သင်္ဘောလိုင်းကိုတီထောင်ပါတယ်သုံးဘင်းကားတွေတင်သွင်းပြီးစစ်ဘုံနဲ့ဘူထွက်တွေကိုလျှော်ဈေးနဲ့ရောင်းချပါတယ်ကျူးကျော်တဲတွေဖြတ်ပြီးမြေကွက်လက်တွေမှာစစ်ဘူကြီးငယ်တွေကိုမြေနေရာချပေးပါတယ်အင်းဝဘန်ကနေပြီးတော့ချင်းငွေထုတ်ပေးပြီးအိမ်ယာတွေတိဆောက်ကြပါတယ်အိမ်ကိုဆောက်ရတဲ့အိမ်ဆောင်အစိုးရမဟုတ်ပဲအိမ်တစ်ခုလုံးတက်သိမ်းနေအိမ်သိမ်းအစိုးရဖြစ်ခဲ့ပါတယ်နှစ်နှစ်ခန့်အုံချုပ်ရတဲ့ကာလအတွင်းငွေတွင်တွေ့သွားတဲ့ဘူနေဝင်းဖို့1962ခုနှစ်မှာအာနာထက်သိမ်းတာမဆန်းပါဘူးမဆာလာအစိုးရလက်ထက်မှာဆိုရှယ်လစ်စီးပွားရေးစနစ်ဆိုပေမဲ့တကယ်တမ်းချမ်းသာသွားသူများကတော့ဘူနေဝင်းနဲ့သားသမီးမြင့်မြင့်များပါပဲ1988မှာမဆာလာခေတ်တခန်းရက်ပြီးဘူစောမောင်ဘူတန်းရွှေခေတ်ရောက်လာပါတယ်အဲ့ဒီခေတ်မှာစိုင်ကော်လို့ခြုံမော်ရောက်တာကဘူတန်းရွှေပါဈေးကွက်စီးပွားရေးနဲ့ခရိုနီများကိုငွေထုတ်ပေးခဲ့ပါတယ်ဒိုင်းနာလက်နက်ကိုင်အဖွဲ့ချုပ်နဲ့ဟန်ပြငင်းငင်းရေးယူပြီးစီးပွားရေးကိုတရားဝင်ရောတရားမဝင်ရောလုပ်ကင်ပါတယ်ကျွန်းသစ်ကြောက်စိမ်းစတဲ့တယံဇာတာတွေထုတ်ရောက်ပါတယ်မူရစီအရောင်းဝယ်ရတဲ့ငွေမဲတွေကိုငွေပြူလုပ်ပေးပါတယ်ဥပိုင် MEC စတဲ့ကုမ္ပဏီတွေကော်ပိုရေးရှင်းတွေကိုစစ်တပ်ကတီထောင်ပြီးစီးပွားရေးနယ်ပယ်အားလုံးကိုချုပ်ကင်ပါတယ်ခေတ်ဆက်ဆက်စီးပွားရေးအရသာတွေ့ခဲ့တဲ့စစ်တပ်မျိုးဆက်အမျိုးကိုနောက်ဆုံးဆက်ခံသူကတော့မင်းအောင်လှိုင်ပါအာနာသိမ်းပြီးသမရဖြစ်ခြင်းတဲ့အကြံကသူ့ဆရာဘူတန်းရွှေထက်သာပါတယ်ဘူနေဝင်းကိုအားကျရှာပြီးမပေါ့ဘူနေဝင်းမြည်ရအခုချိန်ထိတကူထွားတော့ကိုဗျ2012ခုနှစ်လောက်ကရန်ကုန်ပြည်သူ့ရင်ပြင်မှာအမှုပညာကိုစိတ်ဝင်စားသလိုလိုနဲ့ gallery cafe ဆိုင်ဖွင့်တဲ့ကောင်လေးဟာအခုတော့အကြီးစားဆောက်လုပ်ရေးလုပ်ငန်းကြီးတွေလုပ်ကင်နေပါပြီတန်တာလုပ်ငန်းတွေမှာလည်းပြိုင်ဆံမပေါ်နိုင်ငံကျော်ပေါ့ဗျာအခုတခါလဲမူရစေဝါကုံတဲ့နိုင်ငံဖြတ်ကျော်ယာစဘုတ်ကောင်နဲ့သွားပတ်သက်မိပြန်လို့နိုင်ငံကျော်ရာကနေကဘာကျော်ကြီးဖြစ်ရပြန်ပါဘကောစစ်တပ်အာဏာသိမ်းတာမဲစရမှလို့ပြန်ပြင်ပေးရင်မသိမ်းလောက်ဘူးလို့စစ်လော်ဘီတွေရဲ့တော်ကီကြောမှမျောပါနေကြသူအပေါင်းသိထားဖို့ဟာစစ်တပ်ဆိုတာဟာအာဏာရှိမှ
စီးပွားရေးကိုဥပဒေမဲ့လုပ်ကျင်နိုင်လုပ်လို့ရမယ်လို့ခံယူထားလို့ကိုအာဏာသိမ်းခဲ့တာပါသူတို့မှာဒေါ်လာဘဏ်စည်းရင်းတွေနဲ့ပိုင်ဆိုင်မှုတွေများစွာပါကြံ့ငွေဖောင်းပွားနေချိန်မှာပြည်သူနိုင်ငံသားငွေကိုအောက်ဈေးနဲ့သိမ်းယူသွားတာအဲ့ဒီအာဏာရှိလို့ပဲပေါ့သူတို့အာဏာရှိနေသမျှပြည်သူကတော့ခါးစည်းခံနေရမှာဆိုတော့ကခေတ်ဆက်ဆက်သင်ငန်းသာယူသင့်ပါလေကိုယ်လုံးမှကိုစားရတာဆိုပြီးအငတ်တွင်းနဲ့ဆက်ဆင်းမလားဂုံသွေးဆုပ်သူကိုတော်လှန်ပြီးကို့ရပိုင်ခွင့်ကိုပြန်ယူမလားဆိုတာကိုစဉ်းစားချိန်တန်ပြီးလို့နှိုးစော်လိုက်ရပါတယ်ဟုတ်ကဲ့ပါຫນွေဦးတာယာရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ